အာရှပထမဆုံးမြန်မာပြည်မှာမော်တော်ဆိုင်ကယ်ဖြင့်စွန်စားခီးသွားသည် Based on true story1955ခုနှစ်အပိုင်းခြားမှာပါမိုးကြက်မှုတွေကဒူးမောက်ကိုတွန်းအားဖြစ်စေခဲ့ပါတယ်စိတ်ရဲစွမ်းဟာပြင်းထန်လုံးတော့အရာရောက်ခဲ့တာပေါ့မိမတယောက်ဖြစ်ပေမဲ့အန်ဝတ်စရာကောင်းလောက်ကိုတွေးခေါ်လိုက်တဲ့ကဘာပတ်မယ်ဆိုတဲ့စေကူပါပဲသူမကဒေါ်တင်နေစိန်အဖိုးဖြစ်သူဗီရရှလိုမျိုးတူဦးဖြစ်တဲ့မစ္စတာအန်နဝူဟာ1886ခုနှစ်မှာမြန်မာနိုင်ငံသို့တာဝန်ဖြင့်ရောက်ရှိခဲ့ပြီးမုံအမျိုးသမီးကြီးဒေါ်ငွေညွန့်ရဲ့လက်ထက်ကဖခင်ဖြစ်သူမစ္စတာစကင်နာအားဝေဖော်ခဲ့ပါတယ်ဒါကြောင့်ဖခင်ထောင်ပံ့ရေးမစ္စတာစကင်နာနဲ့မိခင်ဒေါ်ကယ်ယိုလိုင်းနာတို့ရဲ့တူဦးရီသောသမီးဖြစ်သူသူမဟာဗြိတိရှအနေနဲ့လူဖြစ်ပါတယ်အဖွားအဖေကထောင်ပံ့ကြီးပါအမအဖေအနှံ့ကိုပြောင်းတဲ့ထောင်ပံ့ကြီးပါအဖွားငငယ်ကလေးကမိဘအလိုလိုက်ရှင်ခံခဲ့ရတယ်တူဦးရီသောသမီးဖြစ်တဲ့အတွက်လည်းပို့ပြီးတော့အလိုလိုက်ပါတယ်အားကစားလည်းထူချုံခဲ့တယ်အဖွားငငယ်တုန်းကအမြဲတမ်းတိုင်တိုင်းတိုင်တိုင်းပထမရပါလေ။အားကစားမှန်တယ်ပထမရတယ်။အဲ့ဒါပြီးတော့အဖအတို့ကျောင်းသူဘဝတွေကနော်စိုက်စားကုန်းပြိုင်ပွဲဘက်မင်းနဲ့ပြိုင်ပွဲအားကစားအကုန်လုံးမှာပထမရခဲ့တယ်။တရမြို့ရဲ့အားကစားချန်ပီယံဘဝမှာနေရင်မတက်မှာနော်တက်တော့အရေးမှဥပဒေနဲ့တွေ့တယ်။ပြီးတော့တော်တော်ပြောမယ်ဆိုရင်တော့နော်သူကဓာတ်ပုံဆရာရဲ့သမီးနဲ့သမုံဆရာသမီးကအောင်ွယ်လူခိုင်းရမတကနော်အဆုံးကြတော့အောင်ွယ်နဲ့ညားတဲ့ဘဝရောက်သွားတယ်ဟုတ်လားအဖွားနဲ့ဥပတုတဲ့နော်အဲလက်ဖက်ရတဲ့ဘဝရောက်သွားတယ်ဆိုတော့ဘယ်လိုပြောမှန်းဆိုရင်တော့အသက်18နှစ်အရွယ်မှာဥပတုနဲ့အိမ်တော်ကျခဲ့ပြီး1955ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာသမီးလင်းတန်နာခဖြူဖြူတုတ်ကိုမွေးဖွားခဲ့ပါတယ်အဲ့နှစ်မှာပဲရန်ကုန်မြို့ခုနှစ်မိုင်ကုန်းမြင့်ရိပ်သာ Highland Avenue အိမ်မှာခီးစဉ်အတွက်စတင်ကြံစီစိတ်ကူးမိခြင်းဖြစ်ပါတယ်။အိမ်တော်ကြပြီးသည့်နောက်ပိုင်းစိတ်ထွက်ပေါက်ရှာခြင်းမှာအစကဘာလက်ခီးတစ်ခုဖြစ်ပေါ်လာခဲ့ပြီးမြန်မာနိုင်ငံနေဆက်ဒေသများမှအိန္ဒိယနဲ့အာရှတိုက်မှတစ်ဆင့်ကဘာပတ်ရန်ကြံစီခဲ့ခြင်းဖြစ်ပါတယ်။ခင်မုန်းဖြစ်သူဥပါဒုံနဲ့အတူခီးစဉ်အတွက်အခက်အခဲပေါင်းများစွာနဲ့ဒုက္ခခံကစီစဉ်ခဲ့ကြရပါတယ်။ဖခင်ကြီးကမူနိုင်ငံခြားမသွားရင်အတန်တန်တားတော့လေခီးသွားခြင်းအဖြစ်ဘူးဒုဒ္ဒကြွယ်ဝပြီးအတိအမြင့်ဆန်းသင့်မည်ဟုဖခင်ကြီးကပြောပြကသမီးဖြူဖြူတို့အားမိဘများနဲ့အန်နိုင်ကခီးအတွက်ပြင်ဆင်ပါတော့တယ်။နေရှင်သတင်းစာတိုက်မှာဥလို့ရုံအားပြပြရတယ်။တပ်ပုံရိုက်၍မော်တော်ဆိုင်ကယ်ဖြင့်ကဘာလက်ရန်ကျန်စီနေသူတို့တို့အားနေရှင်သတင်းစာတိုက်မှာကဘာလက်ခီးသွားရန်ထောက်ပံ့ငွေ1000ကျပ်ကိုပေးရခဲ့ပါတယ်။စပွန်ဆာပိုင်နေရှင်ဟူ၍သတင်းကောင်းစင်တက်ကကြီးသားခဲ့ပါတယ်။သူမနဲ့ဥပါတို့မှာဝကြီးမတက်နိုင်တာကြောင့်1942ခုနှစ်ထုတ်ဒုတိယကဘာဆက်လက်ကျန်ငင်းကောက်ရဲ့9000အားရှိတဲ့ဘီအက်စ်ရဲ့အမျိုးအစားစိုက်ကယ်ကြီးကို900ကျပ်တိတိဖြင့်ဝယ်ယူပြီး1955ခုနှစ်စက်တင်ဘာလ29ရက်နေ့မှာခီးချမ်းကိုစကြရပါတယ်။အဖေအမေနဲ့သမီးလေးတို့အားလုံးဗန်ဆရန်စိတ်ကန်တို့လိုက်ပါပို့ဆောင်ပေးခဲ့ကြပါတယ်။ရှောင်းကုန်ကပဲပါလို့ဒီမော်စီပြီးတော့ SS စန်ဒီယာဆိုတဲ့ဒီမော်စီပြီးတော့ကာကတာကိုသွားတယ်နော်အဲ့ဒီကာကတာကိုရောက်တဲ့အခါကျတော့အဖွားတို့ passport တွေပါလေသေးချာလုပ်ပေးတယ်နော်ဖွားတို့ကန္နာရောက်တော့မိုးကတအားရွာလာနော်အဲ့ဒီချိန်မှာ passport controller နေပြီးတော့ရိုးသေးသေးပါဆိုနှစ်ခုအပ်ပေမဲ့အပါတို့ရဲ့မော်တော်ဆိုင်ကယ်ကြီးကတော့ import permit မပါလို့အသိခံလိုက်ရပါတယ်နောက်ဆုံးအိန္ဒိယတာယုံနဲ့မြန်မာတာယုံပူးပေါင်းပြီးတော့မော်တော်ဆိုင်ကယ်ကြီးထုတ်ပေးမယ်အိန္ဒိယပြည်မှာပြန်လည်ပြီးတော့ဒီမော်တော်ဆိုင်ကယ်ကြီးကိုမှတ်ပုံတင်ပါဆိုပြီးတော့အပါတို့ခွေရည်ပြေးလိုက်တယ်။အိန္ဒိယမှာပါကစ္စတန်တို့ရောက်ရှိခဲ့ပါပြီ။စတိုက်ခီးပင်မမှုတွေကြောင့်အဖျားတက်ခါသတိလစ်သွားပါတော့တယ်။ဥပါတုံမှာသူမအားယောက်ျားပါသားကွာစိတ်ထိလောက်မပြောင်းနိုင်တဲ့ဟူအောင်ကခီးဆက်ခဲ့ပါတယ်။
ုံးမှန်ခန့်ခီးကိုမိုင်300ခန့်ဝေးရလို့လည်းထင်နေရပါပြီ။နေပြန်ကောင်းလာတော့ဘက်ဂရက်တို့ခီးဆက်ခဲ့ကြပါတယ်။ဘက်ဂရက်မြို့မှာတော့အတန်လွတ်ရုံမှဖိကြခံရတာကြောင့်အင်္ဂလိပ်ဘာသာနဲ့အတန်လွတ်ခွင့်ရရှိခဲ့ပါတယ်။အီရွတ်ဒုတိယမြောက်ပြင်ဖီဆာရဲ့ဖိကြခြင်းကိုရရှိခဲ့ပြီးတွားရောက်တွေ့ဆုံရမှာတော့ခမရတို့ဟာမြန်မာလူမျိုးတို့ရဲ့ကိုယ်စားလှယ်တပွဲတည်ထားမိပါတယ်။အီရွတ်မြန်မာချစ်ကြည်ရေးကိုရှေ့ရှုပြီးအထူးအဲ့တယ်တော်များအဖြစ်တမတ်ကပီးတမီအထူးခန်းစားခွင့်ကိုလည်းပေးပါမယ်။လူဝဲသူများကိုလည်းတင်ပြပြောကြပါလို့ပြောခဲ့ပါဗျ။အဖွားတို့ကပြောမယ်ဆိုရင် Baghdad Ramadi Rutba H4 သွားဖို့စိတ်ကူးထားတယ်။သို့တော့နားညောင်းမသိဘူး။မိုင်းတထောင်ခန့်ဝေးတဲ့တဲ့ကန္နာအဖြစ်ရတော့မယ်။ကြောဖို့အိတ်ထဲမှာရေရဲသီးရဲ့တရားတယ်စားစရာတော့ခိုးဘစ်ဆိုတဲ့မုံကြောက်တွေပဲပါတယ်တာကြီးမုံကြောက်ပဲဘာမှမပါဘူးအဲ့ဒါနဲ့အဖွားတို့ပထမဦးဆုံးတော့တက္ကန္ဒာယကိုဖြတ်တဲ့ခရီးချမ်းကိုသွားပါတယ်သွားရင်သွားရင်နဲ့နေကင်းမိုင်းလောက်မှာဟာလူတွေအုတ်စုလိုက်ကြီးကိုဝိုင်းလာတယ်အုတ်စုလိုက်ကြီးတွေ့တယ်ပြောကြည့်တယ်မရဘူး तू ပြောတယ်ကိုနားမလဲဘူးအဲ့ဒါနဲ့ဘာမှမပြောနဲ့လက်တစ်ဖက်ကိုတုတ်ခြေထောက်တစ်ဖက်ကိုတုတ်တုတ်ပြီးမော်တော်ဆိုင်ကယ်နားမှာထားတယ်နှစ်ယောက်စလုံးအဲ့တော့ဘာတတ်နိုင်မှလဲငိုတာပေါ့ငိုတာပဲအာအဆိုင်ကြီးတငယ်ငိုတာအမလေးဖြစ်ပါဖြစ်ရလေဒါနောက်ဆုံးဘာတွေမှလည်းမသိတော့ပါဘူးဆိုစိတ်တွေညစ်ပြီးငိုတာဘသူ့ဘာမှလည်းရှင်းပြလို့မရဘူးဥပဒုကမငိုနဲ့မငိုနဲ့စိတ်ကိုတင်းထားဆိုတော့အဖေဖေဖေကဲပါအောင်ဆိုထားတော့ပြောဆူတောင်းနေနော်အဲ့မှာဒုက္ခတွေညားတယ်၃လနေတောက်ကြတော့ညနေနေဝင်ရည်ပြောကြီးမှာကာရစီရမိမောင်းထိုးပြီးလာတယ်အနာကြရက်တယ်တဲခန္ဓာရကိုဖြတ်ကျော်ပြီးတော့ပြစည်းပို့တဲ့ကုန်တင်ရင်ကြီးပါအဲ့ဒီလူကမေးတယ်အင်္ဂလိပ်လို What's the matter တဲ့ We don't know သူကပြောတယ်အဲ့တော့သူကကားပေါ်ဆင်းတယ်ဟိုလူတွေနဲ့အတိုက်ခါစကားပြောတယ်ဘာဒီမှမသိဘူးဘုံတိုင်းကျပြောတယ်ပြီးလဲပြီးရောလက်နေချီတွေဖြီးတယ်ဖြီးပြီးတော့သွားနေကြသွားနေကြအိုက်တဲ့တယ်ပဲသွား I will follow you don't worry go ahead သူတော့သူကလှုပ်လိုက်တယ်တော်တော်လဲစိတ်ဆင်းရဲခဲ့တယ်တထိုးကြီးကိုလဲခကြီးသွားတာမှားဗလားမသိဘူးမဟုတ်ပါမှာဒုက္ခတွေများလိုက်တာဆိုတော့ငိုးယိုပြီးတော့ခကြီးကိုဆက်ရတယ်ခီးစင်တဲ့ရှောင်းလုံးကျေးဇူးရှင်တော်ကမူတည်သည့်တိုင်အောင်မေ့ရွေရနိုင်တော်မူမဟုတ်ပါကံကောင်းထောက်မှ၍အခါအားလောစွာဒင်းစားစရာအတန်လွတ်ရုံမှမိတ်ဆွေများဘရင်နန်းတော်မှပုဂ္ဂိုလ်များနဲ့ကြုံရင်သာတိုင်းတစ်ပါးမှာအဆအဆအယားယားအစီအမေချုံးဝေမှုများကြုံတွေ့ခဲ့ရခြင်းဖြစ်ပါတယ်။အသက်ဘေးမှလွတ်မြောက်ခဲ့ပြီးအီရတ်မှတဆင် Saudi Arabia, Jordan, Egypt, Syria နဲ့ဥရောပတိုက်တခွင်လုံးကိုရပ်ပေါင်းများစွာဖျက်ချခဲ့ပြီးနောက်မှာတော့အင်္ဂလန်နိုင်ငံကဲလေးမြို့သို့ရောက်ရှိခဲ့ပါတယ်။ကဲလေးဆိုတဲ့မြို့ကသင်္ဘောကိုမော်တော်ဆိုင်ကယ်ပေါ်တင်ပြီးတော့အဖွားတို့အင်္ဂလန်ရောက်တယ်မီဒီယာတွေရောက်လာတယ် BBC ကရောက်လာတယ်အဲ့ဒီအချိန်မှာ BBC က Lime Grove Studios မှာ motorcycle ကြီးကိုတင်ပြီးတော့18ထပ်မှာခေါ်ပြီးတော့ရိုက်ပါတယ် Warwick Shire ဆိုတဲ့သင်္ဘောကြီးနဲ့ motorcycle ကို crate လုပ်တယ်တကယ်ကိုပဲ motorcycle ကိုခန်းကနန်းနာကြီးပေါ့နော်တက်သားကြီးနဲ့ရိုက်ပြီးတော့နော်နန်းနာနေTilbury Docks ဆိုတဲ့နေရာနေဗမာပြည်ကိုပြန်ပို့လိုက်တယ်။ Tomorrow တော့ရခီးဟာမိုင်မောင်းမောင်းဆောင်ဝေးသွားခဲ့ပြီးဘိုင်အားဖြင့်9000ကျော်ခန့်ရှိခဲ့ပါပြီ။ဆက်အဆုပ်ဖြင့်အင်္ဂလန်ရောက်ဖုတ်လိုက်ဖုတ်လိုက်ဖြင့်ဆက်ဆက်ခဲ့ရသော BSC ဆိုင်ကယ်ကြီးကိုမြန်မာပြည်သို့ပြန်ရန်အတွက်အင်္ဂလန်တရုံမှတစ်ဆင့်စီစဉ်ရပါတော့တယ်။မြန်မာပြည်သို့တင်မောဖြင့်တင်ပို့ရန်အတွက် Right Company တို့အနံ့ခဲ့ရပါတယ်။၎င်းတို့မှဆိုင်ကယ်ကြီးဟာတစ်သားတစ်တာတွင်ထည့်ပြီးတင်မောဘော်တို့တင်ကမြန်မာပြည်သို့ပို့ဆောင်ခဲ့ပါတော့တယ်။အဖေါ်ရိုဇနီမောင်နဲ့မှလည်းကမ္ဘာမြေပုံစာရုံလေးကိုကရင်တထားဖြင့်သွားမည်ကားဖြင့်သွားမည်လင်းဖြင့်သွားမည်တင်မောဖြင့်ကူးမည်ဟု၍အငင်းပွားရင်ကျရင်ခေကကြီးတော်ပြန်ခီးအတွက်ပြင်ဆင်မာတော်တယ်
ဘက်ဒက်ကတဆင့်ပြန်တဲ့ခရီးကိုဝါရှင်ကပ်အတိုင်းသွားတော့ဒီခါမှာအီရန်ကိုဝင်ခဲ့တယ်။အီရန်ကမ်းခြေတွေရောက်တယ်။အဲ့ဒီကတဆင့်အဖွားတို့ကဘွန်ဘေရောက်တယ်။ဘွန်ဘေရောက်ချင်းနက်ဘောနက်ဘောတဆင့်ကယ်ကတာရောက်တယ်။ကယ်ကတာမှာဗမာပြည်ကို UBA Union of Burma Airways နဲ့ပြန်လာခဲ့တယ်။စစ်တွေကိုအရင်ဝင်ရတယ်ပြီးတော့ရန်ကုန်ရောက်တယ်။အဲပြောရအောင်မေရန်ကုန်လည်းရောက်ကောအာတင်းလာဆရာတွေရောဦးလို့ယုံရောဟာလာဟိုကြည့်တယ်မမခစ်တွေရောအကုန်လုံးလာပြီးတော့ရိုက်တယ်သတင်းတွေမှာပါတယ်အမေလည်းလာကြိုးတယ်အဖေလည်းလာကြိုးတယ်အမျိုးတွေလာကြိုးတယ်သမီးကတော့မလိုက်တော့ဘူးကိုစီရောဘယ်လို့မှချီလို့လည်းမရဘူးခေါ်လို့လည်းမရဘူးဟိုဘက်ကိုလှက်လဲလှက်လဲထွက်တယ်ဘယ်လို့မှမရဘူး sorry ပဲလုံးဝလုံးဝပဲဘာမှမတော်သလိုနေတယ်တော်တော်စိမ့်စိမ့်ကားကားပဲအဲ့သမီးလေးကခီးရထွက်ခဲ့ပြီမဲ့စိတ်ရဲ့အေးချမ်းမှုရောမပေးဆွနိုင်ခဲ့ပါဘူးတကယ်အမှန်စစ်စစ်စိတ်ရဲ့ငြိမ်းချမ်းမှုစိတ်ဓာတ်ဒုက္ခကိုရော1958ခုနှစ်မှာစ၍ဆွန်လုံးဝိပဒနာကျေးဇူးရှင်ဆရာတော်ဦးဝိနည်းရရဲ့ဆုံးမမှုဖြင့်ရယူနိုင်ခဲ့ပါတယ်အဲ့ဒီနောက်မှာဘွားခီးတခြားသာသနာပြန်ပွားရေးတွေကိုလည်းညှားစွာထမ်းဆောင်ခဲ့ပါတယ်1995ခုနှစ်မှာ2012ခုနှစ်အထိလေရင်ဖြင့်ကပါပတ်ကတရားပြတရားဟောခြင်းလုပ်များကိုလည်းလိုက်လံဆောင်ရွက်ခဲ့ပြီးမဟာတတမဇောတိကဘွဲကိုနိုင်ငံတော်မှပေးရသောမြန်မာနိုင်ငံရဲ့ပထမအောင်ဆုံးအမျိုးသမီးအဖြစ်လက်ခံရရှိခဲ့ပါတယ်။လက်ရှိမှာလည်းသူမပိုင်ဆိုင်ထားတဲ့ဟိုတယ်တွေ၊ညနေရာတွေနဲ့ပိုင်ဆိုင်မှုအားလုံးကိုရောင်းချပြီးသာသနာ့ဘောင်တော်ဝင်ကသာသနာ့အကျိုးတည်ဖို့သွားမှာဖြစ်လို့အဖွားတနေစိန်လိုပဲရဲရင်တဲ့နှလုံးသားနဲ့မြင့်မြတ်တဲ့စိတ်ထားများခံရောက်နိုင်ကြပါစေကြောင်းပြောကြရင်းတာရုခေါ်နိုင်ကြပါသည်။